やびやび。โอเคกูจะสิเอ้มิงลาบาเปียนะกูจี้โอ้ยไลน์นี่จ่าบาเลยเปียไลน์นี่จ่าตัวลูกว่ากูมารู้เอ้ต้อมมามาเลยเปียจ่าจอกลิเปียไม่รู้สิเดไลน์ก็จ่าตัวเลยเปียเนาะกูรู้เอ้ต้อมมามาเลยเปียเนาะဒီကောင်လေးကကိုရိုးရေမောင်မောင်နဲ့ကြောက်လေးပါပဲကြီးကိုရိုးရေနော်မောင်မောင်နဲ့ဒီကောင်ဆာဖိလေးပြကိုကြီးရိုးရေနော်အခွန်ကတော့ဆာဖိကွန်လေးပါကိုကြီးရိုးရေနော်ဒီကောင်ကတော့အဓိကတော့အသားပဲခေါင်းရမယ်ကိုကြီးရိုးရေနော်ဒီမှာကြီးပြနော်သူကြောက်ပေါက်ကဒီမှာကြီးကိုကြီးရိုးသူကဒီမှာသူ့ရဲ့ရန်ကဒီမှာပါဗျဒါသူ့ရဲ့ရန်မှာကိုရိုးရေနော်ဒီမှာသူ့ရဲ့ရန်မှာဒီကောင်လေးကကိုကြီးရိုးရေနော်နက်ဖဲ့ဗျာနော်နက်ဖဲ့ဆိုတာသူပဲ့တော့ပဲ့ဖူးမယ်ဗျာနော်ဒါပေမဲ့သူကအပဲ့ကိုသူကအခွန်ပြန်တတ်ထားတာဗျာနော်ရိုက်ဖဲတွေပါညာတော့လုံးဝမဟုတ်ဘူးအာမခံပါလေဗျာနော်ဆေးချက်တွေလည်းအများကြီးကြံ့မယ်ဒီကောင်ကအလေးချိန်က15ကျပ်သားတော့ရှိမယ်ဗျာနော်သူကကာလာတွေပါရောမပါဘူးသူကအသားတက်တက်ခေါင်းရမယ်ကိုကြီးတို့ရေနော်ဒီကောင်လေးကဒီမှာကြီးဗျာနော်ကြောက်ပေါက်ကိုကြီးပါဒီမှာကြီးဦးကြီးဒီထိပေါက်လေတဲ့လားဟုတ်ကဲ့ကိုရိုးရေနော်ဒီကောင်လေးကဈေးမကြီးဘူးကိုကြီးရေနော်ဒီကောင်လေးကယူမယ်ကြိုက်တယ်ဆိုတပေါင်းခွဲပဲကိုကြီးရေနော်တပေါင်းခွဲပါပဲဗျာနော်ကိုကြီးရေနော်ဒီကောင်လေးကအလုံးထိုင်လေးလည်းကြီးတယ်ကိုကြီးရေနော်သေးလေးမဟုတ်ဘူးဗျာနော်ဒီဘက်တွေဆိုရင်ကိုကြီးတို့ဒါဈေးရမ်းမနေရတယ်ဗျာနော်ဒီဘက်တွေဆိုရင်လုံးဝမဈေးရသေးရဗျာနော်မန်တက်လာကြီးရောမန်တက်လာကြီးရောစောရောင်းလို့ဖြစ်အောင်မယ်အကိုလေးကမန့်နေဒီမှာမန့်မတက်လို့ဆိုပြီးကွာနေတက်နေမိုက်တယ်ဗျာနော်ဒီကောင်လေးမကြည့်ပါဘူးကြီးရောနော်တောင်းခွဲပါခင်ဗျာကိုတောင်းခွဲပဲတောင်းခွဲပဲကိုကြီးရောနော်ဒါဟိုလုံးစွတ်ပါပဲနော်ပြောမစို့ဒီကောင်လုံးစွတ်ပါပဲကိုကြီးရောနော်ဒါကိုကြီးရောနားရောက်มาလေမျိုးတွေစိတ်လေးမနည်းနည်းကတိကောက်ဖြစ်มาစို့ကိုကြီးရတခါလဲကြူပြီးပြောပြီးလိုက်တာကိုကြီးရောနော်ခုနရဲကိုလည်း line မပြတ်တာကိုပြောလိုက်ဟုတ်ကဲ့ကိုချမ်းရေမင်္ဂလာပါကိုကြီးရေနေကောင်းရလားဗျကြော်မယ်နော်ကိုကြီးရေနော်မကြိုက်ရင်ကြော်မယ်နော်ဒီကောင်ကကြော်ပြီဗျာနော်နောက်လုံးပြမယ်ဟုတ်ကဲ့ချစ်ကိုရေနော်ဒီရာကမွန်မောင်းရဲ့ကြောက်လေးပါချစ်ကိုရေနော်ဒီကောင်လေးကကျွန်တော်မီးယူရလဲပြပြီးမယ်မီးဖြူလဲပြပြီးမယ်ဗျာနော်စေးထားနေရာရှိပါတယ်ဗျာနော်ဒီမှာဗျာနော်ကိုကြီးကိုကြီးမွန်မြောင်ရေတတော်မရောက်ဘူးကိုကြီးရေအဲ့ကောင်လေးကလေတတော်မရောက်ဘူးဗျာအဲ့ကောင်လေးကလေပြောမစို့အဲ့ကောင်လေးကကိုကြီးရေအသားကလေဒီမှာဗျာနော်သူကသူ့အသားမမြင်ရဘူးဗျာကိုကြီးရေနော်ဒီကောင်ကကိုကြီးတို့ကွံ့ရမှာအသားဒီပါစမ်းသွားနိုင်တယ်ဗျာနော်ဒီကောင်ကဒီမှာကြည့်ကိုကြီးတို့ဒါကအကူကြီးတို့ရေသူကလုံးဆွဆိုပြီးညီလေးရောင်းလိုက်လဲဘာမှမဖြစ်ဘူးရောင်းလိုက်လို့ရတယ်ဗျာနော်ဒါမဲ့သူကအကူကြီးတို့စိတ်တယ်ရောက်တဲ့ခါကျရင်ကတိကောက်ဖြစ်မှာစလို့ညီကတခါတည်းပြောပေးရဗျာနော်အဲကြောင့်အကူကြီးတို့နည်းနည်းအာယုံကျသွားတာဗျာနော်အကူကြီးတို့ကအမှန်လုံးဆွပဲကြောက်ကဗျာနော်တတော်မရလို့ပါအကူကြီးရေနော်ညီလေးကလေလုံးဝချော့ပေးနိုင်ဆုံးဈေးကိုညီလေးရောင်းနာပေးရပါဗျာနော်ဒီမှာအကူကြီးတို့ဒီမှာကြည့်ဒီကောင်သူစေးရနေရဒီမှာကြည့်ဒီမှာကြည့်ဒီလိုလေးချိမယ်ဗျာနော်ဒီမှာကျန်တဲ့နေရာတွေမဈေးရသေးဘူးမောင်မောင်လေးရန်တန်ကြီးကျော်ဒီမှာပဲ့ထားတယ်ကိုကြီးတို့ရေနော်ဒီမှာကြည့်ဒါကတော့သူတို့ဒီမှာဟောနော်ကြံဖက်လေးလန်ထားတာကိုကြီးတို့ဒီမှာကြည့်ပါဗျာနော်အပဲ့နေရာပြပြီးမယ်နော်မိဝါနဲ့လည်းထပ်ပြပြီးမယ်ကိုကြီးတို့ဒါအပဲ့လေးဆိုတော့ကိုကြီးတို့ဆုံးဖြတ်ရအောင်လို့ဗျာနော်ဒါမီးဖြူဗျာနော်ကိုကြီးတို့ရေနော်ဒါဒီအပဲ့နေရာကဒီမှာဗျာနော်ဒီနားကိုလည်းကျွန်တော်ပုတ်ထားဆေးထားပြီးသားနော်ကိုကြီးတို့ရေနော်ဒီနားလေးရည်ဒါချော်ကြောက်စိမ့်တာမဟုတ်ဘူးဗျာနော်ဒါကမီးဖြူနဲ့ပြတာကိုကြီးတို့ရေနော်မီးဝါနဲ့လည်းကျွန်တော်ထပ်ပြမယ်နော်ဒီရလေးကြတော့ကိုကြီးတို့ကြည့်ပြီးဝယ်ရမှာမလို့ဗျာနော်ကျွန်တော်မီးဝါထပ်ပြပြမယ်နော်ဒီမှာနော်ကိုကြီးတို့ဒါမီးဝါနော်
Miwa ni jual ni. Di mana aku jual ini? Dah miwa no, miwa no. Aku jual songkai yang mana? No, di jauh kalau aku jual ini. Dah miwa ni jual no, dah miwa ni ni jauh berapa? Di mana miu miu jual no? Miu miwa ni miu jauh tapi dia aku jual ini. Di kau ni ya. Biar di mana, biar di kau dah sihat ni alima, tu mana ni thali le tu iya le, biar di mana tu tien ni apa ni dia di mana biar no, di mana dah tu sihat ni alima, di mana suhu biar no di kau ni aku jitu, di cah sihat ni cak aku jitu no di kau ni ya, di mana tu tahu biar no, macam la, dah tu tahu, ay lebih mungkin ni biar no. Okay, gujiu di kau ni ya, cai dah jemput na tau mah gujiu, no di kau ni na tau mah gujiu, no je kau ni mah di kau ni ya, biar no je tu, no di kau buat demi jaga gujiu, no na tau tu yang gini gujiu je kau ni mah, biar no. Jono mimpi mewah piala bi, no gujiu, no mimpi mewah piala bi ya, biar no di kau ni ya, lo gujiu, long long kan sen ya, mah ni tapi tua bi ya, di kau ni ya le. Na tau mah, kau ni guru malu. ये भी बहुत मियाँ है यार नॉली कॉल यार ये मौन ना नेहरू से पंजीन जी ने यार में दिखाने यार तो चौकाले संगत डालो शीरे से यार में यार ना तो बस माले तो आ मैंने ढाली तो यार है यार ना कौन न ताऊ ना कुछ यू ना न ताऊ में ना ये कहाँ यार मैंने ताऊ ने जाना मैंने मच्छा बुआ दी मा ना लोग ठे बिया मैं चुको मच्छा जाने दूँ ये जाना ना लोग बिया बिया मैं बिया ओ ओके कोई नहीं तो यार है कोई है जी कहाँ का मैं डी लोग जुआ मार गोले है ना Gue sih malay, tak ke Egyptian lah. Bagaimana tahun ni jauh malay tu? Elu ramai senarai ni biasa gue jual no. Ni dia mah jauh ni biasa, tak ke bela apa? Ni dia mah jauh malay biasa. Kau ni ni apa? Bukan mata melayu, bela apa? Kau ini mungkin ada tahun kau yang yuk lagi. Tidak ada. Kau ini tu orang tahun ni jauh lagi. Tapi asal apa? Sudah habis. कोई नहीं तो ये दिवां दिशाली से बाहर गुजी है ना तो मजी जीवन माले तो मैं बोल रहा हूँ ये तू यार है बेर मजी डा खो माले मैंने डा यहाँ ले तो तो न्यू डे दिखाऊँ वाले गुजी ना यो कोई नहीं तो आई जाली माई डे दिशाली से गुजी ना कोई गुजी मम्मी आऊँगा दिखाऊँ ना गुजी ना दिखाऊँ यू Saya ni mahu aku ayok. Oi, kui mumu, mana mumu ye? Nauca wara dia mah ye, no? Nauca wara dia. Nauca lom piah bi mah dia, no? Kui mumu ni, kui mumu ni, ni ok ni cakap piah orang kui ye. Ok di mah, kari tu lom cakap piah bi mah, kui tu kuan mu piah, no? Kuan mu kari tu lom piah bi mah. Cakap ni ada, di mah jibah, no? Di kong liya gu jiu yi, di kong liya kwan ya me chow li di ma ji, long a di le, long a wa lao bai si ya, na cha ta lao bai si ya, cho bia bi me jia no, di ma, tu au ka aka po no gu jiu yi no, chow li gu bia bi me jia no, chow li a di le gu jiu da me di kong liya kwan ya ma. Iya, udah aku ini mah. Lain time kau ambil aku jual, kerja ya ya wah leh lembu. Di mana aku jual, no? Kau ni kala yang si deh, ini mau no aku jual, no kala si dah apa? Tato si deh kala ni ada, tua lo, aku jual kau yang mah apa, no? Si jadi lembu ni aje ni, di mana sudah cawli apa aku jual, no? Di mana sudah cawli? Si jadi lembu ni aje ni deh, di kau ni kau yang mah aku ni. Cai bebian, no di kau ni ya.
လုံးဖန်လေးကတော့သေးတယ်ကိုကြီးဝင်နော်ဒါပေမဲ့ကြောက်ပေါက်အားသူကတော်တော်လေးကိုအဆင်ပြေတယ်ဗျာနော်ဒီမှာကြည့်ပါလုံးလေးရတော့သေးရနော်ကိုကြီးဝင်နော်ဟုတ်ကဲ့ဒီကောင်လေးကြိုက်ရည်မယ်12,000မှာကိုကြီးဝင်နော်12,000ပဲပေးပါဗျာနော်တန်တန်လေးရောင်းပေးနေပါတယ်ကိုကြီးဝင်နော်12,000ပါဗျာ12,000နဲ့ဒီမျိုးကြောက်ကောင်းလေးကိုကြီးတို့ကွန်ရမယ်ဗျာကိုကြီးဝင်နော်အနာအနိဋ္ဌကူကြီးရေဒီမှာဗျအနာအနိဋ္ဌကတော့အနာကဒီမှာကြီးမပါသလောက်ပဲကူကြီးရေနော်ဒီမှာကြီးဒီဒါဒီနာထက်နာလေးတစ်ခုပဲပါမယ်ဒီတိလေးကဒီမှာတွေ့လားကူကြီးဒါလေးပဲပါမယ်ဗျာနော်ကျန်တဲ့ကလုံးဝအနာကမပါသလောက်ပဲကူကြီးရေနော်12,000မှာ12,000မှာဒါလေးအလုံးတော့သေးတယ်ကူကြီးတို့ကွန်ရမယ်ဗျာနော်ဝိမှုမြာတော့တောင်းမယ်ဒါမဟုတ်ကူကြီးကတပြန်ခုနဘာကြီးလဲဒါမဟုတ်ဘူးသဘောပြောမဟုတ်ဘူးလို့ပြောလားတောင်းโอเคမပြရတော့ဘူးတောင်းကြီးယူရတောင်းအော်ကိုကြီးပိုင်ခန့်အောင်ရေညီလေးတောင်းကြီးရပါကိုကြီးရေတောင်းကြီးရပါဗျကိုင်းမမြောင်ရေစောရွန်းတောင်းခွဲအလုံးကလေကိုကြီးဟိုနှစ်တောင်းနဲ့ဈေးစစ်တာလားကိုကြီးဘယ်လုံးပြောရလဲဗျကျွန်တော်တစ်ချက်တစ်ချက်လေးပြောပေးကြည့်ကိုကြီးရေနော်ရတယ်ဒါဒီ1,000ကြီးရတယ်ကိုကြီးနော်ဟိုဖြင့်ထားပြလိုက်မယ်ရတယ်အဲ2,000ကအစွန်းထွက်ဖြစ်နေမှာဆိုလို့နော်ကျွန်တော်ဒီဟာလေးကိုအခုထားပြလိုက်မယ်ရတယ်ဟိုစောက1,000ကိုရကျွန်တော်ဘယ်ကြောက်လေးလဲတစ်ချက်လောက်ပြောပြီးနော်ရော့ဆန်းရော့ဒါ1,000နဲ့ပဲပြလိုက်အခုဟုတ်ကဲ့ပါဗျကိုကြီးပိုင်ခန့်အောင်ရေတောင်ကြီးရပါကိုရိုးရေနော်ရန်ကုန်မန်လေးပါညာတော့အရင်ဆိုရင်တော့တည့်ရပဲဗျဒီနေ့ပို့ရင်မနေ့ပြန်ရောက်မယ်ဗျနော်ဟုတ်တယ်ခင်ဗျာတဲ့အဲ့ဆိုအဲဟုတ်တယ်တဲ့အစအဲ1,000ခွဲအဲထည့်လိုက်တော့အဲ့ကောင်လေးကညီလေးချော့ပေးလို့မရလို့ကိုကြီးနော်ထည့်လိုက်အဲ1,000ခွဲကိုကြီးပါဟုတ်ကဲ့နောက်တစ်လုံးပြမယ်ကိုကြီးရိုးရေနော်နောက်တစ်လုံးပြမယ်ဒီကောင်လေးကမန်ကျူလီနဲ့ဗျနော်ဒီကောင်လေးပြပေးမယ်ဒီမှာကိုကြီးရွေးနော်ဒီကောင်လေးရွာတော့ရှိတယ်ဗျကိုကြီးရွေး20သားတော့ရှိတယ်ဗျနော်သူ့မန်းကျိုးကဒီလိုမျိုးသွားတယ်ကိုကြီးဒီမှာမန်းဗျနော်ဒီမျိုးသွားတယ်အဲဒီမှာဒီကောင်လေးကမန်းလေးပဲဒီမျိုးလေးသွားတယ်ဒီမှာဗျနော်သူကတော့ကြောက်ကတော့ဒီမှာဗျနော်သူ့ရမ်းနေတာတော့မစိုးဘူးသူကအကာပဲကိုကြီးရွေးနော်အကာပဲအကာပဲအကာကြောက်လေးပဲဗျနော်မန်းလေးကတော့ဒီမှာဆင်းနေတယ်တွေ့ရတာဗျနော်အဲ့ဒါသူ့မန်းလေးတွေပဲဗျာနော်ဒီမှာဒီဘက်တွေသွားတယ်ဒီမှာလေဗျာနော်ဟုတ်ကဲ့အမရေမင်္ဂလာပါမင်္ဂလာပါအမရေဒီကောင်လေးကားကိုကြည့်ရေနော်စီးချက်တွေတော့50ရာခိုင်နှုန်းတော့ကျန်အောင်ပဲကိုကြည့်ရေနော်သူကသူ့ပေါက်ချက်လေးရလဲမစိုးပါဘူးဗျာနော်ဒီမှာကျွန်တော်ပြပေးမယ်သူကအကာမျိုးဆိုတော့အရန်ကြီးတော့မပေါက်ဘူးကိုကြည့်ရေနော်ဟုတ်တယ်ဟုတ်တယ်ကျွန်တော်မှဟိုပါလေးလိုက်ပါကြာသွားတာဒီမှာကိုကြီးရေနော်အပဲမဟုတ်ဘူးနော်ဒီမှာသူ့ရဲ့ဒီနားလေးမှာတော့ကာလာပေါက်ချက်လေးဒီမှာပေါက်မယ်ဗျာနော်ဒီမှာကြည့်ပါချိုးလေးကတော့သေးရယ်ဗျာနော်သေးရယ်ဒီမှာတကြောင်းဒီမှာတကြောင်းဒီမှာစုသွားတယ်ဒီမှာတစ်ခုပေါ့နော်ဒီမှာတအုံပေါ့အဲ့လားပဲကိုကြီးရေနော်ကျန်တဲ့ဟာကတော့ကိုကြီးတို့ဆေးကြည့်ရင်လည်းရအောင်ပဲဗျာနော်တေချာတော့လိုက်ဆေးရမယ်ကြောက်လေးကရမ်းလေးရငိန်နေဗျာနော်ဒီမှာပါရမ်းတော့တော်တော်ညက်တယ်ဗျာနော်ဟုတ်ကဲ့ဒီကောင်လေးကကိုကြီးတို့ရေဈေးလေးလေးတန့်ပါတယ်ဗျာနော်ဒီကောင်လေးက1,000ခွဲရပဲကိုကြီးရေနော်1,000ခွဲပါပဲမန်းကျူတော့ပါတယ်ဒါပေမဲ့ကျူလေးသေးလို့ကိုကြီးရွေးနော်1,000ခွဲပါပဲဗျ1,000ခွဲပါပဲအပဲ့လုံးဝမပါပါဘူးဗျနော်ဒါတော့ကိုကြီးရွေးနော်1,000ခွဲနဲ့ကိုကြီးတို့ကန်ဆန်းရမယ်ပေါ့ဗျနော်အကာမျိုးလေးဆိုတော့ကိုကြီးတို့အတွက်လည်းဆန်းမှုကမျောလင်းကြအားကောင်းပါတယ်ဗျနော်အကာမျိုးလေးဖြစ်တဲ့အတွက်ကိုကြီးတို့အတွက်လည်းဟိုပါဘောနော်ကန်ဆန်းလို့တင့်တော်မယ်ဗျနော်1,000ခွဲပါပဲဗျ1,000ခွဲပါပဲအလေးချိန်လေးက15ကျပ်သားလောက်ရှိရဲ့ကိုကြီးနော်15 20လောက်ရှိမယ်ဗျနော်ဒီကောင်လေးကအလုံးလေးကြီးတယ်ဗျတေချာတော့ဈေးကြီးရမယ်တေချာတော့ဈေးကြီးရမယ်ဟုတ်ကဲ့မနက်လာရတယ်အမရေနော်ဒီကောင်လေးတေချာတော့ဈေးကြီးအောင်အမရေနော်ဒီဘက်တွေဆိုရင်မဈေးရသေးဘူးဗျနော်တော်နေရောဒီမျိုးသူကမန်းလေးတွေပါတယ်ဆိုရင်တော်နေရောဒီမျိုးကြောက်ကဈေးချက်မကြံတော့ဘူးဗျနော်1,000ဒီ
ဒီမှာဒီမှာမှာဂျိုးလေးတွေအတမျိုးသွားတယ်ဒီမျိုးသွားတယ်ပြီးတော့ဒီဘက်ကိုတချောင်းသွားလိုက်သေးတယ်သူကဒီဘက်ကိုအော်နော်โอเคโอเคโอเคဟုတ်ပြီဟုတ်ပြီကိုကြီးနော်ပြန်ဖြေလိုက်ပြန်ဖြေလိုက်အကြောက်အကြောက်ပြန်ဖြေလိုက်မနက်လာရေးအမရေးဒီကောင်လေးကကွန့်ရမှာမှာနော်အကြောက်လေးကအကာမျိုးလေးအမရေးနော်အဲ့ကောင်လေးကွန့်ရမှာဗျပြီးတော့ကာလာစီးတာလေးတစ်လုံးထပ်ပြမယ်ဗျာနော်အကိုတို့ကွန့်မယ်ဖြတ်မယ်ဆိုတဲ့အကိုတွေအတွက်ဗျာနော်ဟုတ်ကဲ့ဒီမှာအကိုကြီးရွေးနော်ဒီမှာဒီကောင်လေးကဒီမှာကြီးကိုကြီးရွေးနော်အလေးချိန်က15ကျပ်သားလောက်ပဲရှိပါတယ်ဗျာနော်ဒီကောင်လေးကစီးချက်တွေလည်းအများကြီးကျန်မယ်ဒီမှာဆိုမောက်တွေဗျာနော်မောင်မောင်လေးအကြောက်လေးပဲအကိုကြီးရွေးနော်ဒီမှာပါဗျာနော်သူကကာလာလေးရောပေါ့အားတော်တော်ရင့်နေဗျာနော်ပန်းနေအရေတွေတော့မဟုတ်ပါဘူးကာလာစီးတာဗျာနော်ကိုကြီးကြိုရင်တော့ဒီကောင်လေးကလေဟောဒီကောင်တော်တော်ဒီနားတော်တော်မိုက်တာပဲဒီမှာကိုကြီးကြိုရင်နော်ဒီကောင်လေးကအပဲ့မပါဘူးစီးချက်က60ရာခိုင်နှုန်းလောက်ကျအောင်မယ်ကိုကြီးကြိုရင်နော်တေချာစီးရမယ်ဒီမှာသူ့ရဲ့ရန်ဗျာနော်ရန်လုံးဝမစော့ဘူးဗျာနော်မှာပါသူကကာလာလေးတော့ရင့်နေဗျာနော်ပန်းနေအရေတွေတော့မဟုတ်ဘူးဗျာနော်တေချာတော့ဈေးရမယ်ကိုကြီးရွေးနော်ဒီကောင်လေးကဈေးရမယ့်နေရာမှန်များတော့ကာလာပေါက်တယ်ကာလာတော်တော်ရင့်နေဗျာနော်ပေါက်ချက်လေးကမဆိုးဘူးဗျာနော်ကိုကြီးရွေးဒီမှာကြည့်ပါဟုတ်ကဲ့ကိုကြီးဒီကောင်လေးကတော့15ကျပ်သားလောက်ပဲရှိရယ်ကိုကြီးရွေးနော်ဒီမှာပါအထိုင်လေးရဒီမှာပါအနာအနေထားတော့ကိုကြီးရွေးနော်တော့ဆယ်မြင်ရတဲ့အနေထားတော့အနာမပါဘူးဗျာနော်အနာမတွေ့ရသေးဘူးကိုကြီးရွေးနော်ဟုတ်ကဲ့ကိုကြီးရွေးနော်ဒီကောင်လေးကြိုက်တဲ့ပြီမယ်ဆိုရင်တော့ဒီကောင်လေးက1000ခွဲပါကိုကြီးရွေးနော်ဒီကောင်လေးက2000ခွဲပါဗျာကိုကြီးရွေးနော်ဒီကောင်လေးကတော့မောင်မောင်လေးရန်ကာလာစီးလေးပါဗျာနော်တေချာလေးစီးလို့ရသေးတယ်တေချာလေးစွေးပြီးရောင်းမဲ့ရောင်းတဲ့ကိုကြီးဆိုလဲကြိုက်မယ်ဗျာနော်ဒီကောင်လေးကဒီကာလာပေါက်လေးနဲ့ကိုကြီးရွေးနော်ရောင်းရဝယ်ရလဲအဆင်ပြေပါတယ်ဗျာနော်မကြိုက်ကြော်မယ်နော်ကိုကြီးရောနော်မကြိုက်ညီလေးကြော်မယ်နော်မကြိုက်ညီလေးကြော်မယ်နော်နော်သလုံးပြမယ်ကိုကြီးရောရေနော်အော်ဒီမှာကျွန်တော်မော့စီစာသလုံးပြမယ်ဗျကိုကြီးရောရေနော်မော့စီစာသလုံးပြမယ်ဒီကောင်လေးကကိုကြီးတို့အနေနဲ့ဒီကောင်လေးကအဲကိုကြီးတို့ကြည့်တွေးမှာပဲကြည့်ကြပါဗျာနော်ဒီမှာပါကိုကြီးရောရေနော်ဒီကောင်လေးကမော့စီစာလုံးဆွတ်လေးပါဒီမှာကြည့်ပါဒီကောင်လေးကတော့ကိုကြီးတို့ရေနော်ဒီကောင်လေးကတော့ကိုကြီးတို့အိုးအမြင့်ပိုင်းတွေခေါင်းရမယ်ဗျာနော်ဈေးလေးလည်းမြင့်နေဗျာနော်ကိုကြီးတို့ရေနော်တစ်ချက်တော့တေချာလေးကြည့်ပြပါညီလေးကိုဒီကောင်လေးကမော်စီစာဗျာနော်မော်စီစာဒီမှာကြည့်ပါသူ့အခွန်ကိုကြီးဒါကဟိုကလောက်ရမှာဗျာဒီကောင်လေးကလေကိုကြီးတို့တေချာလေးဂန်းနေပါလေပြည့်ရမှာဒီကောင်လေးကဒီမှာဗျာနော်ဒီမှာသူ့ရဲ့အပွေးကိုကြည့်ကိုကြီးတို့နော်ဒါဟိုသူဆန့်ဟိုဘောနော်ကိုကြီးတို့ရေနော်အကျွတ်ပွေးရောဘော်ဒီပွေးပေါ့ဗျာပြောမယ်ဆိုရင်နော်မီးရတာတောက်တာဒီအောက်ကပြမယ်ဗျာမီးရနည်းနည်းကန်တယ်ဗျာကိုကြီးရေနော်အဲဒီမှာကြည့်ကိုကြီးတို့ဒီကောင်ကမော်စီစာနှစ်ချက်သားလောက်ပဲရှိတာကိုကြီးရေနော်ဒါပေမဲ့ဒီကောင်လေးကကိုကြီးတို့လုံးဝအမြင့်ပိုင်းကိုကိုကြီးတို့မန်းလို့ရမယ်ဗျာနော်ဝါပြရတာလေအောက်ကနေပြအောက်ပြန်ဒီမှာဗျာနော်ဒီဘက်မှာလည်းကိုကြီးတို့ဒီမှာဒီဘက်ကောင်နေလဲသူကအပွေးတွေပါလေပါပေးတာကိုကြီးတို့နော်ဒါပေမဲ့ကိုကြီးဒီကောင်နေကကိုကြီးတို့လိုက်ပြီးပြည့်ရမယ်ကိုကြီးတို့နော်ရေကန်နေပါလေပြည့်ရမယ်ဒီကောင်ကဗျာနော်ဒါကကိုကြီးတို့ဟိုအမြင့်ပိုင်းကြီးမျော်လို့ရတယ်ကိုကြီးတို့ရေနော်ဒီမှာကြည့်သူရဲ့အနေထားဒီမှာကြည့်ဗျာဒီမှာကိုကြီးတို့ဒီမှာကြည့်နော်
သူ့လိုက်ပဲကြည့်ရသေးတယ်ဒီမှာပြန်တော့ရန်ကောင်းနေကြည်ပါဒီမှာပါတိတ်ပြီးမမြင်ရောက်ကွာမကြည်နေဘူးနင်းနဲ့ဆွဲပြီးပြကြည့်မယ်အဲအဲအဲဒီမှာဒီမှာကိုကြည့်လို့ရနော်သူရံကောင်းလေးတွေဒီမှာကြည့်ပါဗျာနော်ဒါကူယူဒီကြားလေးထဲမှာသူကဒီမှာအခွန်နေပါညာကိုကြည့်လို့တေချာစေးလို့ရသေးတယ်နော်ဒါတေချာပြန်ချွိုင်းရမယ်ကြောက်ကိုကြည့်လို့ရနော်လုံးဝအသားတန်းကလုံးဝအမြင့်ကြီးမှန်းလို့ရမယ်ကိုကြီးတို့နော် body ဘာညာတော့မှန်းလို့ရမယ်သူ့အပွေးကိုကြီးကိုကြီးတို့နော်ဒီမှာကြီးဒါဟိုအကျွတ်ပွေးတွေပါပြီးသားကိုကြီးကြောက်ကြရပြနော်ဒီမှာကြီးပါဒီဝါနှစ်ချက်သားလောက်ပဲရှိတာကိုကြီးတို့ရေနော်အသားတန်းကိုကိုကြီးတို့အမြင့်ပိုင်းကြီးမှန်းလို့ရတယ်တေချာဆေးရမယ်ကိုကြီးတို့ရေနော်ဒါကလုံးဝကိုကျွန်တော်မှရေကန်းပစ်ဆက်တွေပါတွေဘာမှမရှိလို့ဗျာနော်ကျွန်တော်လုံးလို့မရဘူးဗျာနော်ဆေးလို့လည်းမနိုင်ဘူးဗျာနော်ဒီကောင်ကတားမာတယ်ကြောင်ယူတားရင်တယ်ဒီကောင်ကြီးဟုတ်ကဲ့ကိုကြီးတို့เนาะဒီကောင်ကတော့ကိုကြီးတို့ကြိုက်တယ်ယူမယ်ဆိုဒီကောင်လေးက9000မြောက်ကိုကြီးတို့ရေเนาะပြန်ချွိုင်းရမယ်ကိုကြီးတို့ရေเนาะပြန်ချွိုင်းပြီးရင်ကိုကြီးတို့အနေနဲ့ဒီကောင်က9တင်းနဲ့ဖြစ်သွားနိုင်တယ်ကိုကြီးတို့ရေเนาะမဖြတ်ဘဲနဲ့ကိုဖြစ်နိုင်တယ်ကိုကြီးတို့ရေเนาะဘာလို့လဲဆိုတော့သူ့အပွေးတွေပြဒီမှာပြเนาะသူကဒီမှာကိုကြီးတို့လုံးဝအကျွတ်ပွေးတွေပါပြီးသားကိုကြီးတို့အမှန်ကန်ပြเนาะအမှန်ကန်ပါဒီမှာနည်းနည်းမြင်ရတလောက်ကိုသူ့အသားဒီမှာပြเนาะသူ့သားဒီမှာလုံးဝမင်းညှို့နေပြီဗျာနော်ကို့ပတိချက်လဲပြန်အားတော့မရှိတော့ဝဲဘယ်လိုလဲဝါဟိုအနောက်မှာစီထားရတယ်ဗျအဲ့ဒါတွင်းလားဟိုအနောက်ကစီထားတဲ့ဟာတွေရဗျအနောက်ကဟာလားယက်အဲ့ကောင်လေးကြိုက်ရင်9000ကိုကြီးရယ်နော်အကောင်လေးရတော့ကိုကြီးတို့အမြင့်ပိုင်းကြီးခေါ်ရမယ်ကိုတိုင်ချွိုင်းရမယ်ကြောက်ကိုကြီးတို့အဲ့ကြောက်လေးမိုက်တယ်ဗျမကူကြီးရောနော်အော်ဟုတ်တယ်ဆိုတော့အားမရှိလို့ကိုကြီးတို့ရေဒီမှာကြီးသူကြောက်ပေါ့ကိုကြီးဗျကိုတို့လေးရယူတသောင်းခွဲကိုကြီးမရောက်ဘူးဗျာဒီကောင်ဟာလေဒီမှာကြီးကိုကြီးတို့အသားဟုတ်ကြီးဗျာနော်ဒီမှာကြီးဒီမှာကိုကြီးရော9000မှာရမှာကိုကြီးတို့ရေနော်ဒီကောင်ကလည်းလုံးဝချော့လို့မရဘူးကိုကြီးတို့ရေနော်ဟိုပြပေးတာပါကိုကြီးရောနော်ကျွန်တော်မကြိုက်ရင် line မကိုက်ရင်လည်းကိုကြီးရောကျွန်တော်နောက်လုံးနေပြပေးပါမယ်ဗျာနော်ဒီမှာကိုကြီးရောရေနော်ဒါမချွိုင်းရသေးဘူးအကျန်းထည်ပဲရှိသေးတာဗျာနော်ကိုကြီးရောရေနော်တကယ်တကယ်ဒီလိုမျိုးဒီကောင်တွေကအသက်ဆန်းရေပါညာဘော်လီရေပါရောက်ဝိုင်းကိုကြီးတို့ဈေးရဒီတေးသေးလေးဖြဲရတာဗျာနော်ဒီကောင်လေးကကိုကြီးတို့အတွက်ချွိုင်းပြီးတော့ပြန်ရောင်းရမယ်ကြောက်ဗျာဒီကောင်ကလေဒီမှာသူ့အပွေးတွေအရဒီမှာကြည့်ပါဗျာနော်ဒီမှာကြည့်ဒီမှာနော်ဒီမှာတွေ့လာဗျာနော်ဒီကောင်လေးကဟိုမနာဟိုလေထုံးခွန်ပုံစံလေးဖြစ်နေလို့ဒီကြားလေးထဲမှာသူကပိတ်နေလို့ဗျာတိလားကိုကြီးတို့အနေနဲ့ပြန်ချွိုင်းရမှာဒီကောင်ကရရကျွန်တော်ကြော်ပြီးမယ်ကိုကြီးတို့ရေနော်ကြော်ပြီးမယ်ဗျာနော်နောက်လုံးထပ်ပြမယ်ဗျာကောင်လေးကစိတ်ဝင်စားမလားမသိကျွန်တော်ပြပေးမယ်ဗျာနော်ဟုတ်ကဲ့ဒီမှာဒီမှာကိုကြီးရောနော်ဒီကောင်လေးတလုံးပြပေးမယ်မောင်မောင်လေးကြောက်လေးဗျာနော်သူကဒီမှာဗျာနော်မန်းဖြူလေးရေပါတယ်မန်းဖြူကတော့ကိုကြီးရောရေနော်ဒီမှာကြည့်တစ်မျိုးသွားတယ်တစ်မျိုးသွားတယ်တစ်မျိုးပေါ့နော်ဒီကတော့ဟိုပါပေါ့နော်ကိုကြီးရောအနေနဲ့ဒီမှာပါတဲ့မန်းဖြူကတော့အသားပဲအားပေးမယ်နဲ့တူတယ်ကိုကြီးရောရေနော်တော့အရေးပါရင်တော့မန်းပြူကအရေးအားပေးဖို့ကိုကြီးရောရေနော်အရေးတော့ဒီမှာမတွေ့ဘူးဗျာနော်ဒီမှာပါဗျာနော်ဒီကောင်လေးကသက်ဆန်းခေါင်းရမှာကိုကြီးကျွန်တော်ပြပေးမယ်ဗျာနော်ကြောက်ကားကိုကြီးရောရေဒီမှာပေါက်ချက်ကိုကြီးစီးချက်တွေအများကြီးကြံ့နေရနော်ကိုကြီးရောဒါတော့မှလေဘယ်ပြောရလဲအမအစောတော့အကြောက်လားအစောတော့အကြောက်9000အမရေ
哦，地缸里啊，就是标本买的嘛，那底下几包边，那地缸里啊，地缸里啊，得参考一下嘛，估计喂，那对吧？蛮久里来扒的边，那地板里嘛来堆下来边，那比较的嘛，地板里嘛来堆下来，估计喂，那他们对吧？也要嘛好物件，那大白烤一下嘛，估计喂，那搬老婆，路上先搬老白爸们来住这边，那太阳了，底下一个蛮都没有，估计喂，那。어 소롱아 하뭐 시자 뭐 시자 아마 소롱아 하리 소롱 쿤줄이야 뭐 시자 아마 예 오케이 고지요 디강 리야로 고지도 니네 아타산 카오야메 시제디 레 마이 쩨네 벼노 알리 쩨잉 가 워로 베 시예 벼노 10다 라오 베 시예 고지요 예노 디마 와 벼노 디강 리가로 아타산 카오야메 투 니다 디마 벼노 저 티차 뻬비 메 나레 롱워 마 빠우 야 디강 가리 마 지바 시체챤네 노 시체디 냐이 챤디에 구지 조이 노 디마 지바 비야 노 디콘 리야 아타산 카오야 마 구지 조이 노 두아 만리 레 빠레 디마 비야 노 디마 라 구지 조이 노 아나 롱 와 마 빠우 노 디콘 리야 뺨 비로 시온 촨 온 야디에 비야 노 디콘 리야 오케이 디콘 리레 짜이 9 따오 마베 구지 조이 노 디콘 리야 레 9 따오 마베 비야 노ဒါတော့တဆန်းခေါင်းရမယ်ပေါ့ဗျာကိုကြီးတို့ရေနော်ကြောက်ကဒီလိုနေတာကိုကြီးတို့မြင်ရတယ်သိပါတယ်ဗျာနော်ဒီကောင်လေးရကိုကြီးတို့ရေနော်တကယ်ဆရာကြီးလိုက်ရောက်ဝိုင်းကိုကြီးတို့သိန်းပိုင်းကျော်မှရမယ်ဗျာနော်ဒီလိုနေတာဆိုရင်သိန်းပိုင်းပေးမှပဲကိုကြီးတို့ရမယ်ဗျာနော်ကောင်လေးကကြိုက်တဲ့ယူမယ်ဆိုရင်9000မှာကိုကြီးတို့ရေနော်ပြန်ရောင်းတဲ့အကိုရေလည်းစင်ပြေမယ်ကြနော်ဒီကောင်လေးကကွမ်းမယ်ဆိုလည်းရှယ်ပေါ့ဗျာနော်အောင်နာမအောင်နာတော့ကိုကြီးတို့ကကံပေါ့ဗျာနော်အထဲရဟာတော့ကိုကြီးတို့ခေါင်းကြီးရမယ်ပေါ့ဗျာနော်ပြန်ရောင်းမယ်ဝယ်မယ်ဆိုလည်းအစင်ပြေမယ်ဗျာနော်ဒီကောင်စီးချက်အများကြီးကြံ့လာဗျာနော်တွေ့လားမာဒီကြားလေးတွေမှာဆိုရင်အချော်လေးကြံ့တယ်ကိုကြီးတို့စီးချက်ကအများကြီးကြံ့နေတယ်ဒီမှာတွေ့လားဗျာနော်ဒီကောင်လေးကတခြားဆေးပြီးပြန်ချွိုင်းရမှာဗျာနော်ကူကြီးရေနော်မကြိုက်ရင်လည်းညီလေးကြော့ပေးမယ်နော်ကူကြီးရေနော်ဆိုရမော့စီစာ4000ထားပေးတယ်အမရေမရဘူးအမရေအမရေတကယ်ပြောတာပါဒီကောင်လေးကမရဘူးအမရေဒီကောင်လေးကတကယ်ကိုကြောက်ကောင်းလေးဗျာနော်ဒီမှာကြည့်ပါကွန်ရမှာဗျာနော်ဒီကောင်လေးကရေကန်းလေးပါပြည့်စုံဒီကောင်ကသူကကျွန်တော်ပြောလိုမျိုးလေးကျွန်တော်တို့အဲ့ဘော်လီတို့ပါဦးတော့ဖြစ်သွားနိုင်တယ်ဗျာတို့မတူပွေးရလဲပါပြီးသားဗျာเนาะဒီကောင်လေးကတေချာလေးရေကန်းပစ်ပြီးတေချာချွိုင်းရမယ်ကြောက်ဗျာเนาะယူ3000နဲ့မင်းနီရဘူးဗျာကိုကြီးမင်းနီအောင်ရေအမရေမရပါဘူးဗျာเนาะဒီမှာကြီးသူ့အပွေးတွေဒီမှာကြီးပါအမရေเนาะတကယ်ပါကျွန်တော်ကလေတခွန်းစည်းပေါ့အဲ့လိုပဲပြောရမှာပေါ့အကိုအမတို့ရေเนาะကျွန်တော်ကအနှိမ့်ဆုံးအဆင့်ကိုကျွန်တော်ကတခါတဲ့ရသလောက်ကျွန်တော်ချော့တာပြီးអော်ပေးရပါဗျာအမလို့ရင်เนาะခုန2000ကြောက်တယ်ပဲကြောက်လည်းမသိဘူးဟိုပြောမယူသေးဘူးမယူသေးဘူးဗျာကိုကြီးအဲ့ကြောက်လာပဲကြောက်လည်းမသိဘူးဗျာ2000နေရများတယ်ကိုကြီးရဲ့မနှားရေအမဒီဟာကိုလေဒီဟာအမယူလိုက်ကျွန်တော်လက်ဆောင်လေးပါကြီးထည့်ပေးမယ်ကျွန်တော် 9000 မှန်ပဲเนาะကျွန်တော်လက်ဆောင်တန်းအောင်ထည့်ပေးမယ်အမအတွက်လည်းအဲ့ကြောင့်အရှင်ပြေစေရမယ်ဗျာเนาะကျွန်တော်အာမခံနေဗျာเนาะကိုကြီးတွေက4000ခွဲထားရတယ်ဘူးဟာ9000လာစစ်ပြန်ပြီကိုကြီးကမရဘူးကိုကြီးရဒီကောင်လေးကဒီမှာဗျာเนาะ तू ကအနာတချောင်းမတချက်မှမပါဘူးကိုကြီးတွေเนาะပြီးတော့ဒီကောင်လေးကမောင်မောင်းနေရံဗျာเนาะ तू ကမန်းဖြူလေးတွေလည်းပါတယ်ဗျာเนาะဒီမှာရှိပါ तू ဒီမှာမန်းလေးပါလေးမပါရိုးရိုးတော့ရိုးရိုးကြောက်ဒီတိုင်းအသက်ဆန်းဒီတိုင်းခေါ်ဆိုရင်တော့ကိုကြီးတို့9000နေနဲ့တန်းနေပြီဗျာเนาะဒီကောင်လေးကဟုတ်ကဲ့ဟုတ်ကဲ့မနက်လာအမရေကျေးဇူးပါဗျာနော်အဲ့ကြောက်လေးကအမနဲ့အဆင်ပြေမှာကျွန်တော်ပြီးတော့ကျွန်တော်လက်ဆောင်နေတယ်တန်အောင်ထည့်ပေးပါမယ်အမရေနော်ဒီမှာဗျာနော်ဒီတိုင်း YouTube အသားခေါင်းတော်မှာဒီကောင်9000တကယ်ခေါင်းပြော်တယ် तू ကအနာမပေါဘူးဗျာနော်ပြီးတော့ तू မန်းကျူမန်းကျူကတမျိုးပတ်နေတာဗျာနော်ဒီလိုမျိုးဗျာနော်အထဲမှာတော့ဘာဖြစ်မလဲတော့မန်းရတော့ခက်မယ်ဗျာနော်ဒီကောင်လေးရတယ်တကယ်ကြောက်ကောင်းလေးမို့လို့ကျွန်တော် 9000 တောင်းတာပါအကူမားတို့ရေနော်
โอเคบ่ามาเยจิสติมาเปียเนาะดิบัดนี่ส่วนยีลงวากูไม่ซียาตลอดหนีบาเปียเปียเนาะนี่มาเด้อล่ะซีแจ็ดดิจั่นนี่โหลดีกองกูจิโหลเปลี่ยนชวายยามะจอกเปียเนาะกูยไอ้เลี่ยงเย5000นี่เนี่ยกัดเปลี่ยนมีเปียกูจิไอ้จองจอกกองนี่เป็นะลงชื่อโหลป่านี่ล่ะจ้าอ๋อนาพี่รอเปียกูยี้รอเลยเนาะญีเลโอญีเลตั่วจ้ารอ5000เนี่ยตลอดจี้เหเนาะญีเลโอจ้ารอကျတော့ဗောကြတော့5000လေးနဲ့ကိုကြီးတို့ကြည်ရဲ့တခြားပြမယ်ဗျာနော်မရလို့နော်ကိုကြီးတို့ရေအဆင်မရှိနဲ့ဗျာအော်အခုနှစ်တောင်းယူမယ်ပြောတာဘာလဲမသိဘူးသိလေကိုတို့လေးကိုကြီးတို့လေးရေနှစ်တောင်းနဲ့ကြောက်ကဘယ်ကြောက်ကိုပြောရလဲကိုကြီးရေနော်ဒီကောင်လားကိုကြီးဒီကောင်ပြောရလားဒီကောင်ဒီမှာဗျာဒီကောင်ပြောရလားကိုကြီးရေဒီကောင်လေးရာကျွန်တော်ကလေဒီမှာဒီမှာဒီကောင်လေးอ่ะကျွန်တော်อ่ะဒီကောင်လေးอ่ะနှက်ဖဲ့ကို तू อ่ะရမ်းပြန်အခွန်ပြန်တက်ထားလို့ပြောလိုက်လို့ကိုကြီးတို့အာယုံကြသွားတာဒီကောင်လေးအမှန်ကျွန်တော်လုံးစွဆိုပြီးပြောလိုက်တယ်ရတယ်ဘာမှမဖြစ်ဘူးပြန်เนาะကြောက်ကအပဲမပါဘူးကိုကြီးတို့ရေเนาะဒီကောင်လေးဒီကောင်လေးလည်းအသက်ဆန်းကောင်းလို့ရမယ်ကိုကြီးတို့ရေเนาะအဲ့ဒါကိုကျွန်တော်1000နဲ့ထားပြီးတာဗျကိုကြီးတို့เนาะဒီကောင်လေးอ่ะအမွန်မောင်းနေရင်စာဖိကျော်လေးဗျเนาะအခွန်ကစာဖိခွန်လေးပါဒီကြောက်ကိုပြောရတာမသိဘူးဗျเนาะ1000ကဒီကြောက်ဟိုကွာ1000ခွဲစစ်တယ်ကျွန်တော်ကမပေးတာဗျာ။အော်ဒီကောင်1000ခွဲလား။1000နော်။ဒီကောင်လေးက5000ဗျာနော်ကျွန်တော်ကဈေးချောလို့မရလို့ကိုကြီးအဲ့လေးရေနော်စိတ်မရှိနဲ့ဗျာနော်။အဲ့ဒါ1000ခွဲ။ဘယ်အောင်1000ဒါက1000ခွဲမလား။ဒါက1000ခွဲဟုတ်တယ်။ဒီက1000ခွဲပဲ။ဒီက5000ဗျာနော်။ဒီကောင်က5000ချုပ်နေရပဲငါ့ကို။အော်ဒီက1000ခွဲဒီက1000ခွဲဟုတ်တယ်1000နဲ့မရှိဘူးကိုကြီးရေ။ဒီက1000ခွဲဒီကောင်ကကာလာစီးလေးကိုကြီးတို့เนาะဒီကောင်လေးက1000ခွဲဗျာเนาะမှုံမောင်းနေကြောက်လေးဗျာเนาะဒီကောင်လေးက1000ခွဲယူတယ်ဟိုဟိုလုံးလေးထင်တယ်မန်နီနီဟုတ်ကဲ့မန်နီနီအောင်ရပါတယ်ဗျာဒီလုံးလေးမရေဒီမှာကြည့်ပါဗျာเนาะဒီကောင်ကသူရမ်းလဲငြိမ်နေဗျာเนาะဒီမှာဆာဗီခွန်တာပြောတာရမ်းမစော့ဘူးဗျာเนาะဒီမှာကြည့်ပါဒီဘက်ဒီဆိုရင်မစေးရသေးဘူးမရေเนาะဒီမှာဗျာနော်ဒီကောင်လေးကတန်နေတန်နေအမ1000ခွဲရလို့တကယ်ပါတကယ်ကိုတန်နေဈေးပါအမကြီးနော်ရော့အမကိုဖုန်းနံပါတ်နဲ့ဥစားလေးမင်းကြီးရောရေကျွန်တော်လေး CD မှာဖုန်းနံပါတ်နဲ့ပူရမမျိုးတွေတစ်ချက်မှန်းပေးပါဗျာနော်တစ်ချက်ကျွန်တော် CD လေးမှာတစ်ချက်ပြောပေးပါအကိုအမတို့ရေနော်ကျေးဇူးပြုရေဗျာနော်အဲနော်သလုံးပြမယ်ကိုကြီးတို့ရေနော်မော်မောင်းလေးဒီကောင်လေးကဝါလောက်ရှိမယ်ဗျာ50သားလောက်ရှိမယ်ဒီကောင်လေးကတော့ကိုကြီးတို့ဒီမှာဒီကောင်လေးကကျွန်တော်ပြပြီးမယ်ဗျာနော်ဒီမှာကြည့်ဒီကောင်လေးကမိုက်တယ်ကျွန်တော်ပြပြီးမယ်ဗျာနော်ဒီမှာစီးရတယ်ဒီမှာစီးရတယ်ဗျာနော်50သားရှိတယ်သူ့အထိုင်ကတော့ဒီမှာပါဗျာနော်ဒီဘက်ကြီးဆိုရင်ကိုကြီးကိုစီးရမယ်ဒီမှာဗျာနော်ဒီနားကြီးဆိုလည်းစီးရမယ်နော်ဒါကဒီမှာသူ့တပိတ်ချော်ပဲဗျာနော်ဒီမှာကြည့်မစီးစားပြန်ပြအောက်ကရောက်မရှိတော့ဘူးဗျာနော်အောက်ကဟိုကမရှိတော့ဘူးပြရလဲမစီးစားမနှမ်းလားဟာလားဖြည်းဖြည်းတင်ဖြည်းတင်ဟိုစမောလေးလားဟိုစမောလေးလေဟိုစမောလေးလေကိုကြီးကမပဲโอเคဒီမှာကိုကြီးရောเนาะဒီမှာကြီးရောင်လေးอ่ะကာလာလေးတော့စီးတယ်အရင်ရောမစီးဘူးเนาะအဲ့ဒါရင်ပြရမယ်ဒါလေးရင်ပြမယ်เนาะမနဲ့လာကျွန်တော်ပြပြီးမယ်เนาะမနော်သူရန်နေတာဒီမှာပါဗျာเนาะရန်လေးကိုမြင်ရလားကိုကြီးရောရေเนาะဒီမှာကြီးပါအဲ့ဒီမှာဒီဆိတ်ဆိတ်မြင်ရတာအောက်ကသူ့အကာဗျာနော်ဒီကောင်လေးကအခုကြီးတို့ကွန်ရဖောက်ရမှာဗျာနော်ဒီမှာကြည့်ပါကြောက်လေးကအကာလေးကတူတူလေးနဲ့ဒီကောင်လေးကမိုက်တယ်ဗျာနော်ဒီမှာကိုကြီးတို့ဒီမှာရေသူပုတ်ထားတာမှန်တယ်နော်ဒါပေမဲ့ဒီမှာကြည့်ကိုကြီးတို့အောက်ကအသားကိုမရောက်သေးပါဘူးဗျာဒီမှာကြည့်ပါနော်ဒီကောင်ကတပိတ်ချော်မလို့ချော်တော်တော်ထူတာဗျာနော်ဆေးရတော်တော်ခက်လို့ပါဒီကြောက်လေးကဗျာနော်ဒါအောက်ကသူ့အကာလေးပေါ်နေရဗျာကိုကြီးတို့ရေနော်ဒီမှာကြည့်ပါကောင်လေးကအကာမျိုးလေးကိုကြီးတို့နော်ကွန်မယ်ဖောက်မယ်ဆိုရယ်အခုကြီးလုံးဝအဆင်ပြေမယ်ဗျာနော်ဒီကောင်လေးကတော့မော်မောင်းလေးစစ်ပါတယ်ကိုကြီးတို့ရေနော်အာမခံပါတယ်ဗျာနော်ဟုတ်ကဲ့ဟုတ်ကဲ့မကြီးခဏလေးစောင့်ပါဗျာနော်ဟုတ်ကဲ့ကိုကြီးတို့နော်ဒီကောင်လေးကတော့ကိုကြီးတို့ကွန်မယ်ဖောက်မယ်ဆိုရဲအကိုကြီးဗျာနော်ဒီကောင်လေးက3000ခွဲပဲကိုကြီးတို့ရေနော်3000ခွဲပါကိုကြီးတို့ရေနော်ဒီကောင်လေးကတော့50သားရှိတယ်ကိုကြီးတို့ရေနော်အလေးချိန်ကဒီမှာဗျာနော်ကာလာလေးကစီးတယ်စီးမယ်ရမ်းငြိမ်မယ်အထိုင်လာတယ်ဗျာနော်ပြောစရာတိတ်မရှိဘူးဗျာနော်စီးချက်တွေလည်းလုံးဝတဒုံလုံးကြံ့သေးတယ်ကိုကြီးတို့ရေနော်ဒီမှာကြည့်ပါ
ရှင်းနေပါလိမ့်မပါပါဘူးဗျာနော်အနာလဲလိမ့်ပါလေဗျာနော်အနာလဲမပါပါဘူးကိုကြီးတို့ဒီမှာကြည့်ကြောက်လေအနာတို့ကြောင်းမှမတွေ့ပါဘူးဗျာနော်ရန်ကလည်းဒီမှာပါမနော်ကူကြီးရေဒီကောင်လေးက3000ခွဲပါဗျာနော်ကျွကျော်လာပြီမယ်နော်ကိုတို့မကြိုက်ဘူးနဲ့တူတယ်ဗျာမင်းနည်းနေအောင်ကိုမိုးမြင့်အောင်မဖြစ်ဖုန်းနံပါတ်တူတူပဲအော်အတူတူပဲလားကိုကြီးမိုးမြင့်အောင်ပဲနဲ့တူရအောင်ဒီမှာဒီမှာအမရေဒီမှာကျွန်တော်လက်ကရေဆိုးနေလို့ပုတ်လိုက်ပြီနော်ဒီမှာကြည့်ဒီကြောက်ကအမရေဘလို့ပဲဖြစ်ဖြစ်ကိုအမနာရောက်ကြည့်လုံးဝမတန်ကြအကြောင်းမရှိဘူးဒီမှာသူ့ခေါင်းကိုတွေ့လာမှဒီမှာတွေ့လားသူကြောက်သားလေးနည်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 းပေါ့နည်းတွေ့လားမတွေ့ရလားဗျဒီမှာတွေ့လားအဲအခုမှလိုင်းကြည့်ရောပိုကြီးမြင်ရတယ်တွေ့လားမဒါကမပေါက်တာမဟုတ်ဘူးမှာရေဒီဘက်မှာကြတော့လေ तू ကဒီမှာဗျာနော်လုံးဝကို तू ကမဆေးရသေးလို့ဒီနေ့ဘယ်နှလို့ရပြီလဲတဲ့အစိုင်းတစ်ချက်ပြောပေးရင်အမကဒီအောင်ပိုင်ဟိုသုံးလို့ဒါအောင်ပိုင်သုံးလို့တဲ့အလုံးမဘလောက်လဲ900ခွဲအလုံးမ900ခွဲပါတယ်မှာရေနော်မကြည့်မှာရေ तू သူ့အသားဒီမှာအမမြင်ရတလောက်ကမြင်နေရပြီဗျာတွေ့လားဒီမှာမဲနေတွေ့လားမှာဒီကောင်ကတကယ်ပြောတာပဲအတော့လုံးဝအမြင့်ဆုံးအထိရောက်သွားနိုင်တယ်အမတီချာလေးစေးနိုင်ရင်ချွိုင်းနိုင်ရင်ဒီမှာဗျာနော်အမြင့်ရမှန်လို့ရတယ်အမအနေနဲ့ဒီကောင်လေးရလေဒါသူ့ရဲ့ဒီမှာကျွတ်ပွေးတယ်ဒီမှာတွေ့လားဒီမှာတွေ့လားဒီမှာသူ့ရဲ့ကျွတ်ပွေးတွေမြင်ရလားဗျာနော်ဟုတ်တယ်အမရေဒီကောင်ကလုံးဝမိုက်တာဒါ9000ဆိုလေကိုလူစိတ်ထဲမှာများတယ်ထင်နေလို့ဗျာနော်တကယ်ပြောတာပါဒီလိုကြောက်ကရခဲတယ်ဗျာနော်ဟုတ်ကဲ့နောက်လုံးထပ်ပြပေးမယ်နော်ကိုကြီးတို့ရေနော်ကြောက်လေးရတော့မိုက်တယ်ဗျာနော်ကြောက်လေးကောင်းဈေးလေးလည်းနည်းနည်းမြင့်သွားတာစိတ်မရှိပါနဲ့ဗျာနော်ကျွန်တော်ကလည်းအမြင့်သူတို့တန်ရတန်ဈေးပေးဝယ်ရဆိုတော့ဗျာနော်ကျွန်တော်ကချော့ပေးလို့မရလို့ပါဗျာနော်ချော့ပေးလို့ရရင်ကျွန်တော်ချော့ပေးပါတယ်ဗျာနော်ဟုတ်ကဲ့ဒီမှာကူကြီးကိုနောက်တစ်လုံးပြမယ်ဒီကောင်လေးကတော့ကြောက်ရည်နေနေစမ်းနေပေါ့ဗျာပြောချင်တာ तू ကဒီမှာရောက်ကူကြီးရေနော်ဒီကောင်လေးကချင်းမဟုတ်ဘူးဗျာနော်ဒီမှာကြီး तू ကဟိုဟာပေါ့မန်းဟို तू ကအေးမန်းလည်းမဟုတ်ဘူးဗျာဒီမှာကြီးဒီကောင်လေးဒီဘက်တွေရောဒီကောင်လေးကဟိုဟာမပေါ့ချင်းမပေါ့ဒီကောင်လေးကဒီမှာတွေ့လားအဲ့သူကမန်းတက်တက်နေတာအေးမန်းလည်းမဟုတ်ဘူးဗျဒီကောင်ကလေချင်းမပေါ့ဘူးเนาะသူအေးဒီမန်းတက်တက်ပဲနေရဒီကောင်ကလေဒီမှာကြည့်ဗျဒီမှာဗျเนาะဒါချင်းမပေါ့ဘူးเนาะကိုကြီးရေเนาะဒီမှာနေတယ်မန်းကဘာဖြစ်မလဲတော့မပြောတတ်ဘူးဗျเนาะဒီကောင်လေးကတော့ချင်းမဟုတ်ဘူးချင်းပါတာလေချင်းလည်းပါတယ်ကျွန်တော်ပြပြီးမယ်ဗျเนาะဒီဘက်ကျတော့သူကချင်းနဲ့နေသွားပြီဒီမှာဗျเนาะမတွေ့လားတော်မမောင်းနေရမယ်နော်ကိုကြီးရေနော်ဒီဘက်ကျတော့သူကရှင်းနဲ့နေသွားပြီဗျဒီဘက်ကျတော့လေရှင်းနဲ့နေရတဲ့ဒီမှာဗျနော်ရှင်းလေးလည်းဒီမှာပါတယ်ပြီးတော့ဒီမှာဗျနော်သူကတောက်ရှောက်ပေါ့နော်ဒီမှာကျွန်တော်ပြပေးမယ်ဗျနော်ဒီမှာကြည့်ဒီမှာတော့ဒီအထိတောက်ရှောက်ပါတယ်ဗျနော်ဒီကောင်လေးကမမောင်းနေရကိုကြီးရေနော်ဟိုပါပေါ့နော်ကြောက်ရရနည်းနည်းစမ်းကြည့်ရမယ်ပေါ့ဗျာနော်ဘာဖြစ်မလဲဆိုပြီးတော့အဲ့လိုမျိုးဗျဒီမှာဗျာနော်ဒီဘက်ထိတ်မှဆိုလဲသူကဒီမှာမန်းလေးဒီမှာလေးတော့ဒီနားမန်းလေးတော့လှတယ်ဗျာမဆိုးဘူးကြောက်လေးကအလုံးလေးကသေးတယ်ဗျာနော်ဒီကောင်လေးကဟိုဘောက်ပဲရှိရဗျာနော်15 20လောက်ရှိမယ်ဗျာနော်ဒါသူ့ရဲ့အသားဗျာအသားဒီကောင်ကသူ့အသားလဲတက်တက်ပါပြီးသားဗျာနော်သူကရှင်းတော့မဟုတ်ဘူးဒီကောင်ကြီးကလေဒီမှာဗျာနော်ဒါသူ့ရဲ့ရန်အသားသူကဒီကောင်လေးကအဲ့ဒီမှာဗျာနော်အသားတန်းလေးသူကကြောမေဆိုရင်အသားတန်းလေးကောင်းပြီသားဒီကောင်လေးရလေအထဲမှာသူကအိမ်မန်းလေးတွေကဘလို့ဝင်မလဲပေါ့ဗျာနော်အဲ့ဒါလေးကိုကြီးတို့စမ်းရမှာဗျာနော်
맞아. 디 건강 자로 저노 사사진 비아래 거 너. 디 건강은 맞아. 건강에 맞네. 디마 자로 두아 와 버노. 신내 바래 디베 자로. 디마 비아노. 삐죠 디베 챤 자로 두아 아따 따따 피와 비자 너. 디마 지 바. 오케이 디 건강이 가로 구주이 너. 디 건강이 야오메 비아 너. 디 건강이 야 구주로 예 산야메 간산야메 비아 너. 오케이 구주 디 건강이 야 나타오마 구주로 너. 나타오메 나타오메 비아 너. မန်းနေရတော့တတော်လုံးအပြည့်ပါဗျာနော်ဒီမှာကြည့်ပါကိုကြီးတို့အမြင်ပါဗျာနော်ဘာမန်းနေဖြစ်မလဲအထဲမှာဘာတွေဝင်မလဲရတော့ကိုကြီးတို့ခေါင်းကြီးရမယ်ဗျာနော်အထဲမှာဘာတွေဝင်မလဲရတော့ကိုကြီးတို့ခေါင်းကြီးရမယ်ဗျာမတူမန်းနေကြည့်ဒါချင်းချင်းလုံးဝမပေါဘူးเนาะဒီဘက်ကဒီဘက်ကျတော့သူကချင်းနဲ့ယောသွားပြီချင်းယောတာမို့ဒီဘက်ကျတော့ချင်းများတယ်ဗျာဒီဘက်ကျတော့ဒီမှာဗျာနော်ကျန်တဲ့ဘက်ကျတော့ဒီမှာအသားပဲကြော်ပြီเนาะကြော်ပြီเนาะကိုကြီးရေเนาะမကြိုက်ရင်လေးကြော်ပြီเนาะซุนซวยมาเนเน่จีดาซุนไม่ซวยไม่จีบูอะจอมบ่โอเคกูจีโนเนาะจ้อตะลงป่ะแมดีกองนี้ก็หมอมองเลยแมกูจีโนเนาะดีกองนี้ก็หมอมองเลยตูอ่ะตะบိတ်ฉ่อเนี่ยกูจีโนตีชาซี้ยามแมเปียเนาะดีกองซี้ลูกรอตลอดขัดเด้เปียดีกองนี้อ่ะดิทีมากูจีซี้หน่ายยินตูอ่ะซี้หน่ายยินเนาะตลอดป่องมาดีกองนี้อ่ะเปียเนาะตูอ่ะโหบัดดิบัดดิแลผ่องเนี่ยดิมาจีမကူကြီးရောနော်ဒီကောင်လေးကတော့ဟိုလောက်ရှိရဲ့ဗျာနော်15ကျပ်သားလောက်ရှိတယ်စီးချက်တွေလည်းအများကြီးကြံ့မယ်ဗျာနော်ဒီကောင်လေးကဒီမှာဗျာနော်စီးတန်းနေရာတွေတည်တာပါတယ်ဒီကောင်လေးကအောက်ကသူ့အသားပေါ်နေပြီဗျာနော်အောက်ကသူ့အကာလေးပေါ်နေပါပြီဗျာနော်ဟုတ်ကဲ့ဒီကောင်လေးကိုကြည့်လို့ရေနော်15ကျပ်သားရှိတယ်ဒီဘက်လေးဆိုရင်စီးရမယ်ဗျာနော်ဒီဘက်လေးဆိုရင်လုံးဝကိုတပိတ်ချော်လေးကိုကြည့်လို့ဒီမှာတွေ့တာဗျာနော်ဒီမှာပေါက်မှာပဲတတော်လုံးစီးနိုင်ရင်တတော်လုံးပေါက်မှာပဲဗျာဒီပုံစံဗျာနော်ဟုတ်ကဲ့ဒီကောင်လေးကတော့ကြိုက်တယ်ဆိုရင်1000ခွဲပါကိုကြည့်လို့ရေနော်ဒီကောင်လေးကတော့1000ခွဲပါဗျာနော်ဒီကောင်လေးကတော့ကြိုက်တဲ့အကူတွေ1000ခွဲပါပဲဗျာနော်တီချာစီးရမှာဒီကောင်လေးရဗျာနော်စီးရတော့တော်တော်ခက်တယ်ဗျာဒီကောင်ကြီးရလေတပိတ်ချော်မလို့တပိတ်ချော်မလို့တော်တော်တော့ခက်တယ်ဒီကောင်ကြိုက်ရင်1000ခွဲဗျာနော်နောက်နောက်လုံးလေးထပ်ပြမယ်ဝေးဝေးဝေးခါတလုံးပြမယ်ကိုကြီးကသဆန်းခေါင်းရမယ်ကောတလုံးပြမယ်ဗျာနော်ဝေးခါလေးတလုံးပြမယ်ကိုကြီးတို့ရေကျွန်တော်နည်းနည်းချဲပေးကြအောင်ကိုကြီးတို့ရေနော်ကြောက်တယ်လေတိချာမစေးရသေးလို့ဗျာနော်နည်းနည်းပါပါပဲစေးရသေးလို့စီးပြီးရင်လည်းကျွန်တော်နောက်နေ့ကြောက်ကောင်းလေးရောင်းပေးမယ်ဗျကိုကြီးတို့ရေနော်ဒီကောင်လေးရကကိုကြီးတို့ရေဝေခါဟုတ်တယ်လုံးစွတ်လေးကိုကြီးတို့နော်ဒီကောင်ကအသက်ဆန်းခေါင်းရမှာဗျကိုကြီးတို့ရေနော်လုံးဝအပဲ့မပါဘူးဗျဒီကောင်လေးရလေသူကြောက်ပေါက်ကိုကြည့်ပါကိုကြီးတို့ရေနော်လေးချိန်ကတော့ငါးချက်သားလောက်ပဲရှိတာပါကိုကြီးတို့ရေနော်ငါးချက်သားလောက်ရှိတယ်သူကအနာတော့လုံးဝမပါပါဘူးဗျာနော်ဒီမှာကြည့်ပါကြောက်လေးကသူကဆေးရမယ်ပေါ့ကိုယူရေနော်တကယ်တကယ်ဆိုရင်ဒါလုံးဝကိုမဆေးရသေးဘူးဗျာနော်ဒီကြောက်လေးရလေဒီမှာကြည့်ကိုကြည့်ရနော်ချောပေါ့ကိုကြည့်ပါဗျာနော်ဒီကောင်ကတော့အသားပဲခေါင်းရမှာကိုကြည့်ရနော်သက်ဆန်းခေါင်းရမှာဗျာနော်ဒီကောင်လေးလုံးစုတ်ပါဗျာနော်လုံးစုတ်ပါကြောက်လေးရဝီခါပါကိုကြီးရေနော်အထိုင်ကလည်းလာတယ်နော်ကိုကြီးရေလုံးလုံးမဟုတ်နော်သူကအန်စာတုံးပုံစံလေးဗျာနော်အထိုင်လေးရလေဟုတ်ကဲ့ကိုကြီးရေနော်ဒီကောင်လေးကြိုက်ရင်1000ခွဲပါပဲကိုကြီးရေနော်
ဒီကောင်လေးကတောင်းခွဲပါဗျာနော်ကြာရင်တောင်းခွဲပါဒီကောင်လေးကမိုက်တယ်ဗျဒီကောင်လေးကသစန်းခေါင်းရမှာကိုကြီးဗျာနော်တောင်းခွဲနဲ့နဲ့ခေါင်းရမှာဗျာနော်လုံးလေးတော့သေးပါတယ်ဗျအနာတော့လုံးဝမပါပါဘူးဗျာနော်ကျောက်ပေါက်ကိုကြည့်ပါကိုကြည့်ရေနော်ဒီကျောက်ပေါက်ကသူကတော်တော်အသားတန်းတော်တော်မြင့်သွားနိုင်တယ်ဗျဒီကောင်လေးကလေဟုတ်ကဲ့ကိုကြီးဦးမြင့်ရေမင်္ဂလာပါဗျကိုကြီးရေညီလေးကတောင်ကြီးရရောင်းတာပါကိုကြီးရေနော်တောင်ကြီးရရောင်းတာပါဗျအော်ဟုတ်ကိုကြီးလားလာရှိုးကကိုကြီးလားဟုတ်ကဲ့ဒီကောင်လေးကကိုကြီးရေနော်ဝေခါလေးပါဗျဝေခါလေးပါအလုံးကတော့ငါးချက်သားပဲရှိတယ်ကိုကြီးရေနော်ခေါင်းနာတော့ကိုကြီးရေသစန်းခေါင်းရမှာဒီကောင်လေးရဗျာနော်ကိုကြဒါီးတော့မင်္ဂလာမင်္ဂလာပါဗျဟုတ်ကဲ့မင်္ဂလာပါကိုကြီးရေမင်္ဂလာပါဗျကိုကြီးဝင်းကြိုင်ရေမင်္ဂလာပါကိုကြီးရေ KYAING ခိုင်လားကြိုင်ကြိုင်လားโอเคဒီကောင်လေးကြော်မယ်နော်မကြိုက်ရင်ညီလေးကြော်ပြီနော်မကြိုက်တော့ညီအကြိုင်မပြတော့ကိုကြီးကိုနော်နောက်တစ်လုံးထပ်ပြမယ်ဗျာနော်ဒီမှာကျွန်တော်ဝေခါနှလုံးထပ်ပြပေးမယ်ဒီမှာကြည့်ဒါရှင်လောက်ပြလာမှာနော်ဟိုဘက်ကိုသွားလိုက်လေဒီကောင်လေးကကိုကြီးရေနော်ဒီမှာကြည့်ပန်းချိုးပေါ့ပန်းချိုးပဲပြောရမယ်နော်ကိုကြီးရေနော်ဒီဘက်တော့လုံးဝအသားပဲဗျာနော်ဒါပေမဲ့သူ့ချိုးလေးကတော့ဒီမှာပေါ့နော်တားရန်လေးတွေမဆိုးဘူးဗျာနော်ဒီမှာနောက်တလုံးဒီကောင်လေးကဆာဖီခွန်လေးဗျာနော်ဒီမှာဗျာနော်ဒီကောင်လေးကတော့ဒီကောင်လေးအရေချိုးဗျာပန်းမဟုတ်ဘူးဗျာနော်ဒီကောင်လေးကအရေပါဗျာနော်ဟိုကဘယ်လိုပြောမလဲချိုးလေးကဒီမှာဗျာနော်ချိုးလေးကနည်းနည်းသေးလို့ဒီထက်ချိုးလေးကြီးသွားရင်မိုက်သွားပြီဗျာဒီကြောင်လေးကလေဟုတ်ကဲ့ဒီကောင်လေးနှလုံးရောင်းမယ်ကိုကြီးရောနော်ဒီကောင်လေးနှလုံးရောင်းမယ်ဗျာနော်နှလုံးလုံးဝိခါကိုကြီးရောနော်ဒီမှာသူကချိုးလေးတွေပါပြီးသားဗျာနော်ဟုတ်ကဲ့နှလုံးကိုကိုကြီးရောကြိုက်တဲ့ယူမယ်ဆိုရင်ကျွန်တော်နေလက်ဆောင်တလုံးထည့်ပေးမှာအလုံးထက်တဲ့နေမယ်ဗျဟုတ်ကဲ့ကိုကြီးနော်ဒီမှာဝေခါလေးကိုကြီးဒီကောင်လေးကတော့တိချာဆေးကြီးပြနော်ကိုကြီးရေနော်ဒီမှာဝေခါပဲဝေခါပဲကိုကြီးရေနော်တိချာဆေးကြီးပြနော်ဒီကောင်လေးကလန့်လေးဝင်မလားပန်းဝင်မလားခေါင်းကြီးရမယ်ကိုကြီးရေနော်ဒီကောင်လေးကလက်ဆောင်ထည့်ပေးတာဗျာနော်ကိုကြီးရေနော်ဟုတ်ကဲ့ကြိုက်တဲ့ယူမယ်ဆိုရင2000ပါဗျာကိုကြီးရေနော်3000 2000ပါဗျာနော်ဒါလေးကလက်ဆောင်တက်တက်ထည့်ပေးလိုက်တာကိုကြီးတို့ရင်နော်လက်ဆောင်တက်တက်ထည့်ပေးလိုက်တာ3000ပါဗျာနော်ရေကကျိုးလေးတေးသွားလို့ဗျာရေကတော်တော်လှတယ်ကျိုးလေးတေးသွားလို့ဒီကောင်လေးကဒီနားလေးတော့မစိုးဒီတော့အသားရန်လေးကိုတော်တော်မြင့်တာနော်ဒီကြောက်လေးရကိုကြီးတို့2000တော့2000တော့ဒီကောင်3လို့2000တော့3000 2000ပါခင်ဗျာကိုကြီး2000ပါပဲဗျာနောက်လုံးပြမယ်ဗျာမျိုးဒီမှာဒီကောင်ကာလာရေးရင်လေးကောင်မရှိပါဘူးဟာအဲโอเคကိုကြီးတို့နော်မော်မောင်းလေးကတလုံးပြမယ်မော်မောင်းနဲ့ရှယ်လေးတလုံးပြပေးမယ်ကျွန်တော်ဒီမှာကိုကြီးတို့ဒီကောင်လေးကအလေးချိန်က12ချက်သားလောက်ပဲရှိတယ်ဗျာနော်ဒီကောင်လေးကကိုကြီးတို့ကွန်မဲ့အကိုတွေအတွက်ဒီကောင်ကအကာမျိုးလေးကိုကြီးတို့နော်မော်မောင်းလေးရန်တန်ကြီးကျော်လေးအကာမျိုးလေးဗျာနော်ဒီကောင်လေးဒီမှာကြည့်ပါသူ့အနေထားရင်ပြပေးမယ်နော်ဒီဘက်ကကိုကြီးတို့ဒီမှာဈေးရမှာနော်ဒီကောင်တန်ကြီးကျော်လေးဗျာနော်ကာလာလေးတအားစီးတယ်ဗျာနော်ခက်များများအတန်ကြီးကျော်လေးကကိုကြီးတို့နော်မပေါ့လည်းမပေါ့ပေါ့လိုက်ရင်လည်းသူကကာလာစီးရများတယ်ဗျာနော်တန်ကြီးကျော်လေးတောင်းခွင့်
哦，估计这边也，哎，讲维卡的道路还没有估计耶，哎，讲你也，站的估计耶，哎，讲你也，那这个那当站的，没有路估计耶，喏，讲你个毛毛的人，我还帮侬估计着耶，毛毛的人，等级交的，甚至只大老百姓的，家庙里边估计着，喏，你讲你也管一下嘛边，喏，旮旯里有事业，也冇喏估计着，喏，旮旯事业边，喏。不如奶奶票哇，搞了。其他你也蛮人家了，高中生比买过几回呢？OK，你讲你要买过几回呢？你讲你要买边呢？讲你家了，我就管一下嘛边呢，管一下嘛，干庙里吧边呢，干教里吧边。OK，估计呢，你讲你这点没事，你讲你那刀嘛，估计对呢。你讲你那刀没估计对呢，那刀嘛，那刀嘛。估计对呢，有卡卡了，有卡了，保存呢，估计对呢，这刀老准呢，养路也吧，对呢。那么你讲你这估计对，管呀嘛，干庙里这边呢，干庙里的也开的，估计对呢。估计都来干山路不为点着的边呢，干庙这。有卡拉包的水呢，都没有吧？估计有呢。有卡拉包的，都当了水哑巴鱼呢。没地方，你估计就关呀嘛，别呢，卡没有哩么路吧？都严的他个呢，谁家来都弄个严的，别呢的嘛。蛮地讲个，地边啊，地嘛，地嘛，水啊，地路，江王水啊嘛，江王水啦，人都个地嘛，地边抽烟，地边漂嘛，哎，那没有，蛮一百个江王水啊嘛，没漂路。我给你们讲一招嘛，老估计有喏，没讲估计，你得教他哦，你得那种水，你得教他啦，你得这个，这个我骗你，龙我桥路没有老估计有，那你得那种水，我估计就漂不了吧，别。那种只有标配了吧，估计我也，嗯，把标配了，嗯，你妈估计这龙标配没？喏，这龙标你来拿了没？估计会喏，起码那时候老这龙标没标，没几估计了，这三只龙羊没没标喏。讲你个，龙里个地皮没？你讲你个，龙我那么巴巴无边，那地讲你个，起码边喏，都大河起码边喏，讲我话吧，起码出白的，白米的，红米的，那估计起码几吧，都大个大三米大吧边，那你们几吧？一招标记的贵重的。一招没修嘞，估计你的嘛，一招老早子没修啦，估计，所以说。猪呢？讲你别死啊！别喏，讲个估计有也大个龙啊，三米大别喏。你讲你也估计都，对嘛？别喏，都个旮旯里嘞，把位点都到咯。这里不如别呀吧？你也那么地步，该过路人喏，你讲你个对吧？大理啊，三米大对吧？旮旯里嘞，水米大过几回喏？楼喏低哎，大面对吧？你妈边喏，那楼我们八大边喏，你们记吧？千万不要过几回喏。我你讲你这一当块边过几回喏？这有吧边喏？这得过有啊？这当块边喏，有嘞过龙我站没？过几哎样？你讲你几几边喏？有嘞过龙我站是也没边的，叫嘞过几回喏？讲你啊，龙王照大，龙王三米大估计有喏。不能偷呢，把龙呢摘点龙油麦片喏。龙里要地也估计有喏，养一种么鸡乌片喏。啊，没要吧乌呀，估计也没要不估计也。
ကဲဆိုလိုက်နာလားဘာမှလည်းဟိုဖြစ်တော့ဘူးနော်ဘာပြပေးရမယ်မသိတော့ဘူးကိုကြီးမရဘူးဗျကိုကြီးရေတပေါင်းခွဲပါကိုကြီးတို့ရေနော်ကြောက်လေလုံးဝဟိုဖြစ်ပြီးသားဗျနော်တကယ်ပါလေအဲငါပဲနားတော့ထားလိုက်ပြန်ပြီတကယ်မရလို့ပါကိုကြီးတို့ရေနော်စိတ်မရှိပါနဲ့ဗျာဒီမှာကိုကြီးတို့ရေအသားလုံးဝသူကစမ်းပြီးသားကိုကြီးတို့ရေကိုကြီးနာကျွန်တော်ပြောပြရလေကျွန်တော်ကြောက်နေတာကိုကြီးနာရောက်လို့မကြိုက်ရင်ကျွန်တော်ပြန်ပို့ရတယ်ကျွန်တော်ငွေပြန်အမ်းပေးမယ်ဗျာနော်ကိုကြီးတို့နာရောက်ရင်ကြည့်ကြည့်လိုက်ပါကျွန်တော်ပြောလို့ဟုတ်လားမဟုတ်လားဒီကြောက်ကိုကြီးတို့မယုံရင်သွားပြကြည့်အနည်းဆုံးကိုကြီးတို့2000ခွဲ3000ကြိုက်တဲ့ချိန်ရောင်းလို့ရတယ်ဗျာနော်တကယ်ပြောတာပါကိုကြီးတို့နာရောက်ရင်ပွဲလိုက်တိုက်ကြည့်တကယ်ပြောတာသူကြောက်နေထားကိုလိုက်တိုက်ကြည့်ကိုကြီးတို့မယုံမရလို့ကိုကြီးဝင်နော်ညီလေးစိတ်မရှိနဲ့ဗျာကျွန်တော်ချော့ပေးခြင်းနဲ့ဗျာနော်ကျွန်တော်ကျင့်အားနာလို့ချော့ပေးချော့ပေးချော့ပေးလိုက်ရင်တခါကြီးရင်တော့ရင်တော့ပဲနားရောက်ပါလဲမသိကဲကိုကြီးအဲ့ဒါညီလိုက်နားမယ်ဗျာနော်ညီပြပေးစရာကြောက်လေးရာလဲစင်နားတာလေးမရှိတော့ဗျာနော်ကြောက်တရားအများကြီးရှိတယ်ဗျာဒါနဲ့ရောင်းဖို့နည်းနည်းမပြင်ဆင်ရသေးရဗျာနော်ကဲအကိုတို့ရင်နော် good night ဗျာ good night နော်ရမပြန်ဆုံးမယ်ဗျာအကိုတို့ရင်နော်တော့ရမမနေ့ပြန်ကြရင်လည်းကျွန်တော်လိုက်လေးရှိတယ်ကိုကြီးတို့နော်ကြောက်ကောင်းလေးမော်မော်နေရလေးထပ်ပြပေးမယ်ဗျာနော်ဟုတ်ကဲ့ပါ good night ပါကိုကြီးတို့နော်ကိုကြီးမိုးမြင့်အောင်တောင်းတော့မလို့ပါနဲ့ကိုရဲ့2000လေးတဲ့ကျွန်တော်လက်ဆောင်ထည့်ပေးမယ်ကောင်းတာထည့်ပေးမယ်တောင်းခွဲမှန်တောင်းခွဲအရင်တက်တဲ့လူပေးမယ်ဗျာကိုကြီးတို့နော်ကျွန်တော်လက်ဆောင်ထည့်ပေးမယ်လက်ဆောင်ထည့်ပေးမယ်ကောင်းတာလေးโอเคပါโอเคပါပဲမှန်ပြန်เนาะဒီမှာဒီကောင်လေးထည့်ပေးမယ်ကိုကြီးကလိအောင်ဆန်ခါကြောက်လေဒီမှာအရေးကျိုးလေးနဲ့ဒီမှာကျိုးရတယ်ဒီမှာအော်တိုဝင်ပြီးသားဒီမှာတားရရပြီးသားဒီမှာကြည့်ဆွေပြားပြည့်ပြည့်ပါပြည့်ပြည့်ဒီဟာလေးကို2000ပဲတွက်လိုက်ပြန်အာကိုကြီးอ่ะကျူးဘာတူလဲကိုโอเคโอเคကိုကြီးမောမြောင်ရေเนาะစိတ်မရှိနဲ့ကိုကြီးတို့ရာနော်ညီလေးကတော့ဟာဖြစ်လို့ဗျာနော်ရှော့ပေးလို့မရလို့ကိုကြီးတို့ရာနော်ညီလေးကအရင်ကတည်းကညီလေးလိုက်မှာကျွန်တော်တခွန်းစီရောင်းလာခဲ့လို့ဗျာနော်နောက်ပိုင်းကျောင်းညီလေးကတခွန်းစီပြောရင်အကိုရဲ့စစ်စစ်အားနိုင်နေကျွန်တော်လိုက်ကဒီလိုမျိုးဖြစ်သွားရောအားနာလို့အကိုတွေချော့ပေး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 နေကျွန်တော်လိုက်ကဒီလိုမျိုးဖြစ်သွားအမှန်အရင်ဆိုညီလေးမှာဟိုယူဆိုတာစီနိုပြောလိုက်တာနဲ့အောက်မှာ10ရောက်တော့ကလူးနေကြဆိုတော့ကျွန်တော်အချင်းပါနေပြီကျွန်တော်အနေဆုံးဈေးကိုတစ်ခါတည်းပြောပြီးရောင်းပေးတာကျွန်တော်အဲ့လိုမျိုးကိုလို့ရေနော်အကိုကြီးတို့ကြောက်လေးရောက်တဲ့ခါကြီးလိုက်ပါဗျာနော်ညီလေးပြောတာနဲ့အကိုကြီးတို့ရောက်လာတာနဲ့ကြီးပါတကယ်လို့မကြိုက်ဘူးဘာညာဆိုရင်ညီလေးကိုပြန်ပို့လို့ရတယ်အကိုကြီးကိုနော်ညီလေးငွေပြန်အမ်းပေးမယ်အကိုကြီးတို့နော်အဲ့လိုထိအာမခံပေးပါတယ်အကိုကြီးတို့ရေနော်ကိုလိုရေအဲ့ဆိုရင်လည်း good night ဗျာနော်။နောက်ရက်မှဆုံရအောင်ကိုကြီးတို့ရေနော်။မနေ့ကျရင်ညီလေးဖုန်းဆက်ပေးပါမယ်ဗျာနော်။ငွေလေးကိုကျွန်တော်တို့ဒီချက်ပေါက်ကနေကျွန်တော်ငွေလဲရမယ့်နံပါတ်ဒီပါညာအကုန်လုံးပို့ပေးမယ်ကိုကြီးတို့ရေနော်။အပြင်မှာဖုန်းဆက်ပြီးမပေးဘူးဗျာကိုကြီးတို့ရေနော်။လူဟောင်းကြီးအကိုတွေကတော့သိပါတယ်။လူသိအကိုတွေပြောပြတာပါဗျာနော်။ကဲကိုလိုရေ good night ပါ good night ပါ။မနေ့ကျရင်မောင်မောင်နဲ့ share လေးတွေရောင်းပေးမယ်ကိုကြီးတို့နော်။ကိုကြီးတို့လေးနောက်ကျသွားပြီကိုကြီးရဲ့ကိုကြီးမိုးမြောင်လည်းနောက်ကျသွားကိုကြီးမိုးမြောင်ရတယ်ကိုကြီးအဲ့လေးအောင်နောက်ကျသွားတာကိုတို့ရင်နော်ကိုနိုင်ပါမနေ့မှဆုံးမယ်ကိုကြီးတို့နော်မင်္ဂလာညချမ်းလေးပါကိုကြီးအောင်ကြွဆွေးရင်းနှီးနားရမယ်ကိုကြီးနော်